ဒီနေ့18ရက်17လ2009ခုစင်ကာပူနိုင်ငံယူရောင်းရှိဘက်ပိုင်းနိုင်နေထိုင်သောဒါဂါကြီးဦးတင်မောင်မောင်တန်းတော်စုစုအောင်တို့ဤနေအိမ်တရားပွဲ၌မြတ်စွာဘုရားလူသားများအားပြည့်စုံခြင်းသောငြိမ်းချမ်းရေးလွတ်မြောက်ရေးချမ်းသာရေးတရားတော်များသူတရားတော်များကိုမနာကြမီရသော်ဘုရားရှင်အားနမောတတ္တသုံးချက်ဖြင့်ညာပြပြကြောကြရအောင်နမောတတ္တဘဂဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓတ္တတရားပွဲဟာဒီနေ့ဆိုရင်၃ညမြောက်ပေါ့တရားပွဲပုံစံကိုလည်းပဲစောပိုင်းနေရပြောခဲ့ပြီးပြီကိုမိသားစုချင်းချင်းနားလည်နိုင်တော့တဲ့ပြောဆိုပုံပြောဆိုနည်းနဲ့ပြောတဲ့တရားတို့များဆိုပြီးတော့အဲ့ဒါလို့ပြောလာတဲ့အထဲမှာပထမနေ့ကဘယ်တရားကောင်းဆုံးလဲဆိုတာရသော်ဗျာသက်သာဘုရားကိုရဟန်းတစ်ပါးလျှောက်တာ ਨੇ ပြောခဲ့ပြီဒုတိယနေ့မှာအရှင်အာနန္ဒာကိုဘာသာကြားယူရှိတဲ့ပုဂ္ဂိုလ်တူကမေးလျှောက်တာ ਨੇ လည်းပြောခဲ့ပြီဘာဖြစ်လို့တရားနာရတယ်ဆိုတာကိုလည်းပဲအဲ့ဒီအဖြေလည်းပြောခဲ့ပြီပါဘူးဒီတော့ဒီတရားသိခြင်းဖြင့်ဘာများกว่าခြားသွားလဲဆိုတာဒီနေ့သိရမှာဖြစ်ပါတယ်တရားသိတဲ့အတွက်ဘာထူးသလဲမနေ့ကပြောခဲ့တဲ့အထက်မှာနည်းငယ်တော့ပါပါတယ်။ဘာဖြစ်လို့တရားနာလဲမိမိတို့ကြုံလာတဲ့လောကဓာတ်တရားတွေကိုအမှားမှန်ကောင်းဆိုးနှင့်မနှင့်ဒီဒီငြိမ်ငြိမ်အေးအေးချမ်းချမ်းနဲ့ကျော်လွှားနိုင်ဖို့ဆုံးဖြတ်ချက်ချပြီးကျော်လွှားနိုင်ဖို့အတွက်တရားတွေနာရတယ်လို့ပြောခဲ့ပြီးပြီ။ဒီတော့တရားနာခြင်းဖြင့်တရားကိုသိသွားတဲ့ပုဂ္ဂိုလ်များမှာဘလို့กว่าช้าตัวတလဲဆိုတာဒါဒီနေ့ပြောมาပါတရားတိတဲ့ပုဂ္ဂိုလ်တရားရှိတဲ့ပုဂ္ဂိုလ်များဟာအဲ့ဒီသူတို့ရဲ့တိစိတ်ကြောင့်ပဲတရားကိုတိတဲ့စိတ်ကြောင့်ပဲအတွေးပြောင်းသွားတယ်စိတ်ပြောင်းသွားတယ်အဲ့ဒါလို့စိတ်ပြောင်းသွားတဲ့အတွက်ကြောင့်ရုပ်ပိုင်းဆိုင်ရာပြုလုပ်ချက်တွေလည်းပဲပြောင်းလဲသွားတယ်ရုပ်ကိုစိတ်ကဥဆောင်မိမိတို့ခန္ဓာကိုယ်ကြီးမျက်စိနားနှာခေါင်းရှာခေါင်းခါခြေလက်အဲ့ဒါကိုစိတ်ကဥဆောင်စိတ်ကခိုင်းတဲ့အတိုင်းပဲလက်တွေခြေထောက်တွေပါးစပ်တွေမျက်စိတွေနားတွေနှာခေါင်းတွေရှာတွေကပြုလုပ်ကြဒီတော့တရားတည်တဲ့ပုဂ္ဂိုလ်တွေဟာအတွေးပြောင်းသွားတယ်စိတ်ပြောင်းသွားစိတ်ပြောင်းသွားတဲ့အတွက်စိတ်ကခိုင်းလို့ပြုလုပ်တဲ့ခန္ဓာကိုယ်ပြုလုပ်ချက်တွေလည်းပြောင်းလဲသွားတာတွေ့ရတယ်။ဒီတော့ဒီသဘောကိုပေါ်အောင်ပြောရမယ်ဆိုရင်ဥပမာအနေအချင်းမိမိတို့အခုမြို့ထဲသွားတဲ့အခါမှာလူတွေအများကြီးနဲ့ကြုံတာလူတွေအများကြီးနဲ့ကြုံတော့အဲ့ဒီမှာတစုံတူပေါ့လေမြေသမီးတူပဲဆိုကြပါလေမြေသမီးတူကလူဆင်ထားတဲ့လက်ဝတ်ရတနာပစ္စည်းဆွဲကြိုးရှေ့ရနေပြတ်ပြီးတော့ကျသွားသူကတော့သူ့ချိန်နဲ့သူသွားနေတာမလို့အဲ့ဒါလို့ဆွဲကြိုးပြုတ်ကျသွားတာကိုသူမသိဘူးနောက်ကပုံကိုယ်တွေကတွေ့ကြတွေ့တဲ့အခါမှာတချို့သောပုံကိုယ်တွေကတရားကပဲလေဒီဆွဲကြိုးလေးကောက်ပြီးတော့ပြန်ပေးခြင်းနဲ့စိတ်ပေါ်တချို့ကြတော့အဲ့ဒါလိုမပေါ်ဘူးကောက်ပြီးတော့ကိုယ့်ဘာသာကိုယူပြီးတော့သုံးလိုက်ခြင်းနဲ့ဆိုတဲ့စိတ်ပေါ်ဒါဆွဲကြိုးကိုမြင်တဲ့နေရာမှာမျက်စိနဲ့မြင်တာတော့အကုန်အတူတူပဲရှေ့ရမျိုးသမီးပြုတ်ကျသွားတာကိုတိတာလည်းအတူတူပဲသို့တော်အတွေးကြတော့ဒါလေးကိုရလို့
กูไถลูกกูย่าดาเวอยู่ပြီးတော့သုံးခြင်းเนี่ยปกปู่ก็แลရှိดาก็มีเปลี่ยนไปเหมือนสุดะอตวยရှိတယ်ปกปู่ก็แลရှိနိုင်ทีတော့ดาစဉ်းစားကြည့်မိမိတို့တွေ့တဲ့အခါမှာမိမိတို့အနေနဲ့ပြန်ပေးခြင်းနဲ့စိတ်ပေါ်တဲ့ပုံကိုလည်းရှိခြင်းရှိမယ်အိုးကိုရလို့ကိုယူလိုက်တာပဲဆိုပြီးတော့အဲ့လိုတွေးပြီးယူပြီးသုံးလိုက်ခြင်းနဲ့စိတ်ရှိတဲ့ပုံကိုလည်းရှိခြင်းရှိကြမယ်အဲ့ဒီတော့အဲ့ဒီနှစ်ခုလုံးကမှန်သလားဆိုရင်မှန်တကယ်တော့ဒီနှစ်ခုလုံးဟာပြန်ပေးခြင်းနဲ့ပုံကိုအတွက်ကတော့ကောင်းတယ်လို့ပြောမယ်ကောင်းတဲ့စိတ်ပြန်မပေးခြင်းနဲ့ပုံကတော့မကောင်းတဲ့စိတ်အဲ့ဒီလိုကောင်းတဲ့စိတ်မကောင်းတဲ့စိတ်နှစ်ခုဖြစ်ပေါ်ခြင်းဟာပြည့်ပြည့်စုံပြီလားဆိုတော့အဲ့ဒါမပြည့်စုံဘူးပြန်ပေးခြင်းတဲ့ပုဂ္ဂိုလ်ကလိုက်ပြီးတော့ပြန်ပေးတဲ့အခါမှာသူ့ရဲ့အတွေ့အကြုံသူ့ရဲ့ပြုလုပ်ချက်တွေဟာအကောင်းလို့ဆိုလို့ရသို့တော့အဲ့ဒါနဲ့ပတ်သက်လို့သူ့မှာငြိမ်းချမ်းမှုမရတော့ကနေတင်လိုက်ပြီးပြောရမယ်ဆိုရမယ်ပြေးရမယ်ဟိုကယေရှုတင်စကားတွေပြန်ပြောမယ်ကြီးရင်မှတ်ထားရမယ်နောက်တစ်ခါထုံတဲ့အခါမှာလည်းပဲယေရှုတင်စွာနဲ့ပြောဆိုနေကြရအောင်ယူသွားတဲ့ပုဂ္ဂိုလ်ဟောပြန်မပြေးတဲ့ပုဂ္ဂိုလ်ဟောပြီးသလားဆိုတော့မပြီးဘူးဒါလေးတွေ့လို့ကောက်ယူပါပြီသုဘာသာသူတုံစားလိုက်ပြီမဲ့စိတ်ထဲကမနှံ့ငါမတရားလုပ်မိပြီဆိုပြီးနောက်ပိုင်းနောင်လာရတဲ့အခါကျတော့စိတ်ထဲမှာဒါယူသွားပြီးတုံလိုက်တဲ့အခါလုံးလည်းပဲသူဒါကိုရောင်းချတုံတဲ့အခါမှာလည်းပဲစိတ်ကြီးဟာစိတ်ကောင်းစီနာကောင်းနေနဲ့ထိုက်တိုက်တန်တန်ရတာမဟုတ်လို့သူ့စိတ်ထဲမှာအူအူလောင်လောင်နဲ့ပဲသုံးလိုက်ရမှာပဲ။နောက်ပိုင်းမှာလည်းနောင်သားတွေရပြီးတော့စိတ်ထဲမှာမကောင်းဖြစ်ရလိမ့်မယ်။ဒီတော့ဒီဖြစ်ရမှာနှစ်ခုလုံးကမငြိမ်းဘူးဆိုတဲ့သဘောကိုပြ။အကောင်းဆုံးခွဲရင်တော့ပြန်ပေးတာကောင်းတယ်။ပြန်မပေးဘဲသုံးလိုက်တာကမကောင်းဘူး။အဲ့ဒီဖြစ်စဉ်မှာမြတ်စွာဘုရားဟောတဲ့တရားတော်ရရှိရင်အကောင်းတာလည်းပဲပြည့်စုံတဲ့ငြိမ်းချမ်းမှုကိုမရအဆိုးဘက်ကလည်းပဲအဆိုးကတော့ဆိုးလဲဆိုးသေးတယ်ငြိမ်းချမ်းမှုဆိုတာတော့ကိုယ်ပေါ်လွင်တာပေါ့အဲ့ဒီနေရာမှာဥပမာတစ်ခုနောက်ထပ်ပုဂ္ဂိုလ်တဦးထပ်တဲ့မြတ်စွာဘုရားရဲ့တပည့်ဖြစ်တဲ့ယဟန်နာငါတော်တပါးအဲ့ဒီဖြစ်စဉ်မှာပါဝင်လာပြီဆိုကြပါစို့ခုနသွားနေတဲ့ပုဂ္ဂိုလ်တွေထဲမှာယဟန်တပါးလည်းပါတယ်ပါလာတဲ့အခါယဟန်ကြတော့အဲ့ဒီရွှေဆွဲကြိုးပြကြသွားတာကိုတွေ့တဲ့အခါမှာသူလည်းမျက်စိနဲ့မြင်တာပဲသို့တော်အတွေ့ရခုနလိုပြန်ပေးမယ်ဆိုတဲ့အတွေ့လည်းမပေါ့ဘူးယူပြီးသုံးမယ်ဆိုတဲ့အတွေ့လည်းမပေါ့ဘူးမြတ်စွာဘုရားကအဲ့ဒီလိုယနာပစ္စည်းတွေနဲ့တွေ့ကြုံတဲ့အခါမှာသူ့လိုရမယ်သဘောတရားကိုပြတာဒီပစ္စည်းဆိုတာယန္တန်ကနဲ့ဆိုင်တာမဟုတ်ဘူးအဲ့တော့သူတို့ဘာမေ့ကြံပျောက်ပြက်တဲ့ပစ္စည်းကိုကောက်ယူပြီးလည်းမသိရဘူးပြန်သေးစရာလည်းမလိုဘူးယူပြီးသုံးစရာလည်းမလိုဘူးအဲ့ဒါကိုလျှို့လျှို့ရှိပါတယ်ခယူးမဆိုင်ရဘူးကိုယ်နဲ့မဆိုင်ဘူးဆိုပြီးတော့ဒီတော့ယဟန်တစ်ပါးကအဲ့ဒီခုနဖြစ်စဉ်မှာပါဝင်လာပြီဆိုရင်သူမျက်စိနဲ့မြင်လာတော့ဒါယရဏပစ္စည်းတစ်ခုအနေနဲ့သူမြင်တယ်သိတယ်သို့တော်အတွေးမှာကောက်ပြီးတော့အတင်းပြေးလိုက်ပြီးခေါ်ပြောပြီးပြေးမယ်ဆိုတော့ကောင်းတဲ့စိတ်လည်းပဲသူ့မှာမပေါ်ဘူးယူပြီးတော့သုံးလိုက်မယ်ဆိုတော့မကောင်းတဲ့စိတ်လည်းပဲမပေါ်ဘူးအဲ့ဒါနဲ့ပတ်သက်ပြီးတော့ပြုလုပ်ကြရာကိစ္စတွေအကုန်လုံးသူ့မှာမြင်ပြီးတွေးတာများပဲပြုလုပ်ကြရာဘာမှမပေါ်လာတော့ရှေ့လည်းရှေ့ကြရာမရှိဘူးနောက်လည်းရှေ့ကြရာမရှိဘူးအဲ့တော့သူဟာလွတ်ငြိမ်ချမ်းသာตั๋วเลยสุดะตะโบไอ้นี่ล้านโหญาติสวาพยาก็มีจีมาปริปราโดยพี่แล้วเปียอเลลัดจิ้นเต็มอกาวเป้แหละอกาวเป้อณีเนี่ยแหละเป้ปูหลองลุชาได้อณีเนี่ยไม่ปาวินอโซเป้มาแล้วเป้ลุชาได้ขันธ์อณีเนี่ยไม่ปาวินแต่ทีนี้อกุพิษเพียงมาซินซาจีบ่มีนาတော့မျက်စိเนี่ยမြင်ญาติอีเป้อတွေးပြောင်းว่าได้ด้วยปิลุมุดิပြောင်းသလားမပြောင်းသလားဆိုပြောင်းသွားအကောင်းနဲ့ပြုလုပ်တာရှိတယ်အဆိုးနဲ့ပြုလုပ်တာရှိတယ်အကောင်းဆိုးကလွတ်ပြီးတော့ငြိမ်းချမ်းနေတာလည်းရှိဘယ်နှမျိုးလဲ၃မျိုးအဲ့ဒါမိမိတို့
တရားသိလာတဲ့အချိန်ခါမှာဖြစ်ပေါ်လာမယ့်အခြေအနေပြန်ပေးခြင်းတဲ့ပုဂ္ဂိုလ်ဟာစိတ်ကောင်းစေနာကောင်းရှိတဲ့ကိုချင်းစာတယ်နံပါတ်1အဆင့်ပြန်မပေးခြင်းတဲ့ပုဂ္ဂိုလ်ဟာစိတ်ကောင်းစေနာကောင်းမရှိဘူးမကောင်းတဲ့အနည်းအပြောခဲ့တဲ့၃ဂျူထဲမှာအလူဒါနာပြုလုပ်တဲ့ပုဂ္ဂိုလ်တွေ၃ဂျူထဲမှာနံပါတ်1အဆင့်နောက်ဆုံးရဟန္တာငါကြတော့လွတ်မြောက်သွားတယ်ဆိုတဲ့အဆင့်နံပါတ်3အဆင့်မင်းရပြောခဲ့တယ်ကုသိုလ်ရခြင်းလို့အလူဒါနာပြုလုပ်တယ်ကိုချင်းစာစိတ်နဲ့ပြုလုပ်တယ်အခုငိမ့်နာကိုတည်လို့ပြုလုပ်တယ်ဆိုပြီးတော့၃မျိုးအဲ့ဒါနဲ့ပိုင်းကြည့်ရင်အခုရဟန္တာငါရဲ့အဆင့်ဟာအခုငိမ့်တဲ့အဆင့်ကိုချင်းစာစိတ်နဲ့ပြုလုပ်တဲ့ပုဂ္ဂိုလ်ဟာကုသိုလ်စိတ်အဆင့်ဟိုတမန်အပြင်ဆိုလို့ရှိရင်တော့ဟိုနံပါတ်1အဆင့်ပါလို့ပြန်မပေးဘူးသုံးလိုက်မယ်ဆိုတဲ့ပုဂ္ဂိုလ်ရဲ့အဆင့်ဟာအဲဒီတော့အဲ့ဒီသဘောတရားလေးလည်းမှတ်တာပဲလောကမှာဉာဏ်ရှိမြင်ရှိတယ်နားကြားရှိတယ်ဘယ်ပုဂ္ဂိုလ်ပဲဖြစ်ဖြစ်မြင်တွေ့ကြုံကြရတဲ့အချိန်ခါတွေမှာအခုကဲ့သို့သဘောတရား၃မျိုးရှိပါတယ်အကောင်းရဲ့အဆိုးရဲ့လွတ်မြောက်မှုရဲ့ဘယ်နှမျိုးလဲ၃မျိုးတရားသိသည်နဲ့အမျှသူ့ရဲ့အတိအဆင့်မြင်ပြီးမြင်တဲ့လောက်လွတ်မြောက်မှုပိုင်းမှာရရှိလိမ့်မယ်နည်းနည်းလေးနေရင်ကိုချင်းစာစိတ်နဲ့ကောင်းမှုကုသိုလ်အဆင့်မှာတည်နေလိမ့်မယ်။အဲ့ဒီကနေဝါရင်တော့မကောင်းတဲ့စိတ်နဲ့အကုသိုလ်တစ်ပုံမှာဆက်ရောက်။ဘယ်နှမျိုးလဲ ?3 မျိုး။ဒီတော့တရားတည်မတည်နဲ့ပတ်သက်ပြီးတော့အဲ့ဒါလို့ကွဲပြားသွား။ဒါကြောင့်မလို့မိမိတို့တရားတွေကိုတည်အောင်ကြိုးစားတဲ့အခါမှာနောက်ဆုံးအချိန်ကြီးရောက်အောင်ကြိုးစားပေးရ။အဲ့လိုကြိုးစားတဲ့နေရာမှာမိမိတို့မှာပြော့ကွက်ဟာကွက်အားနည်းချက်ရှိပါလား။ကျောက်ဘာဘွယ်အားနေကျက်ဆိုတာကမိမိတို့ဘဝတစ်ယောက်တွေ့ကြုံလာခဲ့ရသောအတွေးတွေအယူတွေအစွဲတွေကိုယ့်ရဲ့အတွေးတွေအယူတွေအစွဲတွေဟာကိုယ့်ရဲ့အားနေချက်ပဲအဲ့ဒီအတွေးအယူအစွဲတွေကြောင့်ပဲမိမိတို့ဆုံးဖြတ်ချက်တွေချရပြီးတော့အလုပ်တွေလုပ်ကြအဲ့ဒီအတွေးအယူအစွဲတွေကြောင့်ပဲငြိမ်းချမ်းမှုကိုမရကြအဲ့တော့ဘဝမှာကိုတွေးထားတဲ့ယူထားတဲ့စွဲထားတဲ့ဆိုတဲ့အစွဲတွေဟာအာလုံးမိမိတို့ရဲ့ပြောွက်အဲဒီအကြောင်းနဲ့ပတ်သက်ပြီးတော့နောက်ပိုင်းကျရင်တရားထုတ်တဲ့အခါမှာပြောပါဦးမယ်အဲဒီအတွေးယူစွဲနဲ့ပဲဆုံးဖြတ်ချက်ချပြီးပြုလုပ်တဲ့အခါအမားတွေဆိုတာယူပဲကြုံရငြိမ်းချမ်းမှုကိုမရဘဲနဲ့ပူလောင်လှုပ်ရှားမှုနဲ့ပဲဆုံးတတ်ကြရတယ်အဲဒီတော့အဲ့လိုငြိမ်းချမ်းမှုမရတာကိုမြတ်စွာဘုရားကရရှိခြင်းနဲ့အတွက်လွတ်မြောက်စေခြင်းနဲ့အတွက်ချမ်းသာစေခြင်းနဲ့အတွက်ပထမဦးစွာကုညီရေးဆိုတဲ့ဒါနကိုထုတ်ပြအဲ့ဒီကုညီရေးဒါနမှလည်းအပိုင်းနဲ့ခွဲခဲ့ရင်ငြိမ်းချမ်းမှုကိုရစေသောကုဒါနနဲ့ငြိမ်းချမ်းမှုကိုမရစေသောဒါနဆိုပြီးတော့ဒါပြောခဲ့ပြီဒုတိယပိုင်းနေအပြင်တီလာကုချင်းသိက္ခာပိုင်းမှာအဲ့ဒါမှလည်းငြိမ်းချမ်းမှုကိုရကြသောတိလနဲ့ငြိမ်းချမ်းမှုကိုမရနိုင်တော့တဲ့ပုံစံနဲ့ကျင့်နေကြတဲ့တိလတိလပိုင်းဆိုင်ရာမှာလည်းပဲကုသိုလ်ရခြင်းလို့တိလဆောက်တည်တယ်ကိုယ်ဘိုးဘွားရှင်လာအစွဲနဲ့တိလဆောက်တည်တယ်ဆိုရင်ဒါအတာမှန်ဖြစ်မယ်ငြိမ်းချမ်းမှုကိုမရနိုင်ဘူးကိုချင်းစာစိတ်နဲ့ရှောင်ကျင်လိုက်တဲ့ဆိုရင်နည်းနည်းတော့ရှေ့တိုးလာပြီနောက်ဆုံးအပူငိမ့်မှန်တိလို့ကိုချင်းဒိဋ္ဌာကိုပြေဝါဆောက်တည်ပါတယ်ဆိုရင်အဲ့တော့မှလင်းမြောက်တဲ့ငိမ့်ညာနဲ့ချမ်းသာတဲ့တိလာဆင်းကိုရောက်အဲ့ဒါနဲ့ပတ်သက်ပြီးမနေ့ကတိလာပိုင်းဆိုင်ရာမှာပြေဆုံးရမယ်ပြုလို့ရမယ်သဘောတရားများဘာနာတိပါတာသူတော်ဘာတက်ကိုမသာဘူးကိုကိုကိုလည်းမတည်အောင်ဆောက်ရှောက်ပြီးနေရမယ်နေဘေးနဲ့ကြုံလာတဲ့သူတွေကိုလည်းပဲကိုတတ်နိုင်ရင်တတ်နိုင်သလောက်ကူညီပြီးတော့အဲ့လိုပါဏာတိပါတာတိတ်ခါပုဂ္ဂိုလ်လုံအောင်စောင့်ခြင်းရအာရိဏဒါနသူများဥစ္စာမကိုဝဘူးကိုပစ္စည်းကိုမခံအောင်လည်းပဲစောင့်ရှောက်ရမယ်ခိုးလောက်ဝဲလောက်တဲ့သူတွေတိတ်နွမ်းပါနေလို့ခိုးလောက်ဝဲလောက်တဲ့သူတွေကိုကိုတတ်နိုင်တဲ့အခါမှာမခိုးမဝဲအောင်လည်းပဲပံ့ပိုးကူညီပေးရအဲ့လိုနေရာဖြင့်အာရိဏဒါနလုံးကျုံနောက်နံပါတ်3ကာမေတုမိစ္ဆာစာတာအဲ့ဒါနည်းနည်းအရေးကြီးပါတယ်အမေတုမိစ္ဆာဇာတာဆိုတာကာမဂုဏ်တွေမှာမာယွင်းစွာရှင်းကြံမှု
ကာမေတုကာမဂုဏ်တွေမှာမိစ္ဆာစာရမာယွင်းစွာကျင့်ခြင်းဆိုတဲ့အချက်ဒါတော်တော်အရေးကြီးတယ်။နာမအပြင်မိမိတို့တည်နေတာဟာမပြည့်စုံပါဘူး။နာမအပြင်မိမိတို့တည်နေတာကလူတစ်ပါးသားများကိုမလွန်ကျူးမစော်ကားမဖြည့်စီရင်ကာမေတုမိစ္ဆာစာရလုံလဲလို့တည်တယ်။အဲ့ဒါမဟုတ်ဘူးလားဆိုတော့ဟုတ်ပါတယ်ဒါတာမန်ရှင်းပါလူမှာတကယ်ကျေပြန့်နဲ့ပြည့်စုံလုံလောက်တဲ့အတိဘယ်နေနဲ့ယူမယ်ဆိုရင်တလောကလုံးကိုငြိမ်းချမ်းစေနိုင်တဲ့သဘောတရားဖြစ်သွားတာတွေ့ရတယ်။ဒီတော့အဲ့ဒီသဘောအတိဘယ်ကိုရှင်းပြဖို့ကာမေတုဆိုတာကာမဆိုတာမြန်မာလူပြောရရင်လူတိုင်းလိုချင်တဲ့အရာကိုကာမလို့ခေါ်တယ်။ပါဠိလိုကာမလူတွေနှစ်သက်လိုလားတဲ့အရာကိုကာမ။ဘာတွေကိုနှစ်သက်လိုလားကြလဲဆိုရင်လူတွေဟာအယောင်လှလာတွေကိုနှစ်သက်လိုလားကြတယ်။အနံနာသာရရာတွေနှစ်သက်လိုလာကြတယ်အနံမွေးကြိုင်တာတွေကိုနှစ်သက်လိုလာကြတယ်အရသာရှိတဲ့အစားအစာတွေကိုနှစ်သက်လိုလာကြတယ်နူးညံ့တဲ့အတွေ့အထိတွေကိုလိုလာကြအဲ့ဒီ၅မျိုးဟာကာမလို့ခေါ်တယ်လူတွေလိုလာတဲ့အရာဖြစ်လို့ကာမအစင်းအနံအနံအရသာတွေ့ထိကြရာဘယ်နှမျိုးလဲ၅မျိုးအဲ့ဒီ၅မျိုးကိုပုံစံပြန်ဖွဲ့လိုက်ရင်လူလည်းဖြစ်ခြင်းဖြစ်သွားမယ်ပြည့်စုံဥစ္စာတွေဖြစ်ခြင်းဖြစ်သွားမယ်အိုးအိမ်တိုက်တာမတော်ကားအကုန်လုံးသစ်ပင်တော်တောင်ရေမြေအဲ့ဒါတွေပြန်ဖြစ်သွားလိမ့်မယ်ဒီတော့အိမ်တစ်ခုကိုကြည့်ပါအိမ်မှာမိမိတို့မျက်စိဖြင့်မြင်ရတဲ့အချင်းအယောင်ရှိသလားမရှိဘူးလားရှိတီးမိခေါင်းမိကြည့်ရတဲ့အခါမှာအတန်ထွက်လာတာကိုတွေ့ရဟိုနာဒီနာထူကြီးရိုက်ကြီးရဲ့အတန်ထွက်လာတယ်အနတ်တဲ့နေရာပြင်လည်းပဲဒီမှာရှိတယ်အတွေ့အထိနေရာချင်းလည်းပဲရှိတယ်။အဲတော့အိမ်ဟာပြောမယ်ဆိုရင်အစင်းအတန်အနံ့ရတာတွေ့ကြည့်ချင်တာ၅မျိုးရှိနေလို့အဲ့ဒါကိုကာမလူတိုင်းဟာအိုးတွေအိမ်တွေကောင်းကောင်းမွန်မွန်လိုချင်ကြတယ်။စားစရာတောက်စရာတစ်ခုမှရှိလေဒီတိုင်းပဲမျက်ကြည့်ဖြင့်မြင်ရတယ်ဖြူနီပြာဝါဆိုတဲ့အစင်းရောင်စားတောက်တွေမှာကပ်ပေါ်လာတဲ့အနံ့တဲ့ကိုက်ကြီးဝါကြီးတဲ့အခါမှာမြည်လာတဲ့အတန်ဖြူကြီးဆိုင်ကြီးတဲ့သာထွက်ပေါ်လာတဲ့အနံ့စားကြည့်တဲ့အခါမှာရှုချင်းဖန်ဆာငံခါဆိုတဲ့အရာသာအပူရေပြောမှာဆိုတဲ့အတွေ့အထိအစားတောက်မှာလည်းပဲဘယ်နှမျိုးရှိလဲ၅မျိုးမိဘကသားသမီးကိုကြည့်လိုက်တဲ့အခါသားသမီးကလေးငယ်လေးတွေတွေ့ရလူလက်ပိုင်းလူရဲ့ပိုင်းတွေလည်းတွေ့ရဘလို့ပဲတွေ့တွေ့အဲ့ဒီသားသမီးတွေမှာထုတ်ဖော်ကြည့်လိုက်ရင်ခုနသဘောတရား၅မျိုးပဲအစင်းအတန်အနံ့အရာသာတွေ့ထိစရာ၅ခုပဲတွေ့ရမတော်ကားရှိလို့ကားရှိတဲ့အခါမှာအဲ့ဒီကားမှာတွားကြည့်တယ်ပဲဘယ်နှမျိုးတွေ့လဲ၅မျိုးကိုလျှောက်တဲ့လမ်းမှာကြည့်ရင်လည်းပဲ၅မျိုးကိုမြင်ရတဲ့သစ်ပင်တွေတွေ့ရတဲ့အဝတ်ထည်အစားရှိတဲ့အသုံးဆောင်ပစ္စည်းတွေမှာလည်းဘယ်နှမျိုးလဲ၅မျိုးအဲ့ဒီ၅မျိုးကိုလူတွေလိုချင်သလားမလိုချင်ဘူးလားဆိုတော့လူတိုင်းလိုချင်ကြလူတွေလိုချင်တဲ့အရာဟာအမီနဲ့သတ်မှတ်ရင်ကားဖြစ်ခြင်းဖြစ်မယ်အိမ်ဖြစ်ခြင်းဖြစ်မယ်ဆောက်အုပ်ဖြစ်ခြင်းဖြစ်မယ်သားသမီးဖြစ်ခြင်းဖြစ်မယ်မျိုးသားမျိုးသမီးချင်းချင်းဖြစ်ခြင်းဖြစ်မယ်ဒါပေမဲ့သူတို့ရဲ့သဘောတဘာဝထုတ်ကြည့်လိုက်တဲ့အခါကျတော့ဘာသွားတွေ့လဲအစင်းအနံ့အနံ့ရတာတွေ့ထိကြရဆိုတဲ့ဘယ်နှမျိုးလဲ၅မျိုးအဲ့ဒီ၅မျိုးကိုလိုချင်နေတာမို့လို့အဲ့ဒါလူတိုင်းလူတိုင်းလိုချင်တာမို့လို့ပုဂ္ဂိုလ်တတ္တဝါတိုင်းလိုချင်တာမို့လို့ပါဠိလိုပြောရင်ကာမလို့ခေါ်လူတွေနှစ်သက်တဲ့အရာအဲ့ဒီကာမဟာအဲ့လောက်ကြည့်အောင်ကျေပြန့်ကာမကျေပြန့်တာမှတလောကအလုံးလို့ပဲပြောရမှာပေါ့အဲ့ဒီကာမတွေမှာမိစ္ဆာစာရမာယွင်းစွာကျင့်ခြင်းမှန်မှန်ကန်ကန်မကျင့်ဘူးမိစ္ဆာစာရမာယွင်းစွာကျင့်ခြင်းမာယွင်းတဲ့အနေနဲ့ကျင့်ကြမာယွင်းတဲ့အနေနဲ့ဘယ်လိုကျင့်လဲခုနပြောတဲ့အရှင်းတန်အနံ့ရတာတွေ့ကြည့်ကြရတယ်မှာမယောင်ရဲနိုင်ဘူးအပြူရှိရတာနဲ့အနီလိုချင်အပြာလိုချင်အဝါလိုချင်တယ်ပူရာရှိရတာနဲ့အေးရာလိုချင်တယ်အေးရှိရတာနဲ့အပူလိုချင်တယ်အဲ့ဒါလိုမရောင်ရဲနိုင်ရကိုရတာတဲ့ပူပြီးတော့လိုချင်ရကိုရဲ့ကံကြံဝိရိယအားလျော်စွာရလာတာလေးနဲ့ကြော်ပြီးတော့မတရားသဖြင့်လိုချင်အဲ့ဒါကိုမိစ္ဆာစာရမာယွန်းစွာရှင်းခြင်းလို့ခေါ်အဲ့ဒါလိုမာယွန်းစွာရှင်းတဲ့အတွက်ကြောင့်လိရင်လိသလိုခိုးခြင်းဝက်ခြင်းဆိုတဲ့အမှုတွေပေါ်လာမတရားသဖြင့်လူယူခြင်းဆိုတဲ့အမှုတွေပေါ်လာအဲ့တော့ကာမိတုမိစ္ဆာစာရကာမဂုဏ်လို့ခေါ်တဲ့လူချင်းစရာတွေမှာမာယွင်းစွာကျင့်မိရင်အာရိဏဒါနဆိုတဲ့ခိုးခြင်းဝက်ခြင်းတွေလည်းပဲဖြစ်ပေါ်လာတာကိုတွေ့ရတယ်
မုဒ္ဒဝါဒလိမ်ပြောတယ်လိမ်ပြီးတော့မှရမယ်ဆိုလိမ်ပြီးတော့ပြောကြတယ်အဲ့လိုမုဒ္ဒဝါဒတွေလည်းပဲဖြစ်ပေါ်လာလိမ့်မယ်အဲ့လိုမှပြောလို့မရရင်တတ်မှဖြတ်မှရမယ်ဆိုရင်ဒေါသတွေထွက်ပြီးတော့လာကြဖြတ်ကြပါဏတိပါဒအမှုတွေပါရောက်လာတော့တွေ့ရဘယ်ကနေဆင့်ပွားပြီးဖြစ်လာတာလဲဆိုတော့ကာမေတုမိစ္ဆာစာရဆိုတဲ့လူလားတဲ့အရာတွေမှာလွန်ကျူးပြီးတော့မာရင်းစွာကျင့်တဲ့အမှုပါနေပေါ်လာတာအဲ့တော့ချိန်ဝင်လေးတစ်ခုကိုဥပမာထားကြည့်ကာမေတုမိစ္ဆာစာရကိုချိန်ဝင်ရှာအနေနဲ့ထားရင်ဒီဘက်ကအာရိညာဒါနတို့မုဒ္ဒဝါဒတို့တစ်ဖက်စီပို့လိုက်ဒီချိန်ဝင်ရှာဒီအလဲကောင်ကရှာလေးဟာကိုယ်ပဲဒီဘက်ပြေးနေလေတခါတည်းရန်အရိဏဒါနပဲရောက်မယ်တခါတည်းရန်မုဒ္ဒဝါဒပဲရောက်မယ်တခါတည်းရန်ပါဏာတိပါဒပဲရောက်မယ်သူကငြိမ်နေပြီဆိုရင်တော့ဘယ်မှမရောက်တော့အဲတော့သူကဖောက်ပြန်ပြီရေဆိုရင်ကိုယ်ပဲဒီဘက်ကိုရောက်လို့အလေးသာပါလိမ့်ကဲဒီတော့သူကတော်တော်ရေးကြီးပဲဒါမှအပြင်လူတွေသိတာကာမိတုမိတ္တာသာရဆိုတာလူတော်ဘာသားများပေါ်မှာလွန်ကျူးစော်ကားဖြစ်စီမှုမရှိတာဆိုတာပဲသိတယ်တကယ်တော့ကာမိတုမိတ္တာသာရရဲ့အဓိပ္ပာယ်ကိုပြည့်စုံအောင်ခုနလိုယူမယ်ဆိုရင်ကာမဂုဏ်တရားတွေမှာမာမာယူရင်မကျင့်ဘူးကိုယ်လက်ရှိရသလောက်ကံဉာဏ်ဝိရိယအစွမ်းဖြင့်ရလာတဲ့နေရာလေးတွေမှာရလာသလောက်ပဲကျေနပ်ပြီးတော့ကိုယ်ထမင်းပကံနေရာထမင်းကိုစားတယ်ဆိုတဲ့အဆင့်ဟာကာမိတုမိတ္တာသာရလုံတယ်လို့ခေါ်ကိုယ်ပကံနေရာထမင်းတဲ့ကြော်ပြီးတော့သူများပကံကိုကြော်ပြီးနိုင်ချင်လာတယ်ဆိုရင်အဲ့ဒါကာမိတုမိတ္တာသာရဖြစ်ပြီအဲ့တော့ဒီသိက္ခာပုဒ်ကတော်တော်ရေးကြီးပါတယ်။ကာမိတုမိစ္ဆာဇာရဆိုတဲ့ကာမဂုဏ်တွေကိုမာရင်းစွာကျင့်ကြံမှုမရှိဘူးဆိုရင်တက္ကလောကလုံးဟာငြိမ်ငြိမ်ကြံကြံနဲ့နေရတဲ့အချိန်မျိုးရောက်သွားလိမ့်မယ်။ဘသူဘသူမှလည်းလိမ်လည်းကောက်ချက်မှုမရှိတော့ဘူး။ခိုးမှုဝဲမှုတွေမရှိတော့ဘူး။တတ်မှုဖြတ်မှုတွေမရှိတော့ဘူး။အခုတော့ကာမဂုဏ်တွေမှာမရောရဲနိုင်ရဘူး။အချင်းမျိုးမျိုးဒီပုံစံလေးမကြိုက်ဘူးဟိုပုံစံလိုချင်တယ်။လိုချင်တဲ့အတွက်ကြောင့်လိမ်ပြောရတယ်။နှကြဖြတ်ကြအရာကာမိတုမိစ္ဆာသာရဖြစ်တာကာမဂုဏ်တွေမှာလွန်ကျူးပြီးကျင့်အရေးကြီးတာမကြည့်ဘူးလားကြီးရေးကြီးတယ်အဲ့ဒါကိုနားလည်ရတယ်ကိုရနိုင်တော့တဲ့တိုင်းတားလေးမှာရှင်းတ်တယ်ဆိုရင်ကာမိတုမိစ္ဆာသာရမဖြစ်ဘူးရနိုင်တဲ့တိုင်းတားတဲ့ပို့ပြီးတော့စိတ်ကဝင်စားသွားပြီဆိုရင်အဲ့ဒါကာမိတုမိစ္ဆာသာရဖြစ်ပြီအဲ့ဒီကမျိုးမှဆိုရင်အမားတွေလာတော့မယ်တောင်းမလို့မြတ်စွာဘုရားကလောကငြိမ်းချမ်းရေးမိမိတို့ကိုယ်စိတ်နှစ်ပါးငြိမ်းချမ်းရေးလွတ်မြောက်ရေးအတွက်ကာမိတုမိစ္ဆာသာရဝိရမဏိတိတ်ခာပြန်တမာရိယာမိဆိုပြီးတော့မဖြစ်မနေစောင့်ထိန်ခိုင်းငါးပါးတည်ရတယ်မို့ဒီလိုဒါလေးနဲ့သတိထားခြင်းနဲ့မှာကိုယ်မှာသားစရာတစ်ခုရှိရတာနဲ့နောက်တစ်ခုကိုလိုချင်လာပြီဆိုရင်ပို့ပို့ပြီးကောင်းတာကိုလိုချင်လာရင်ဘာခေါ်မလဲကာမိတုမိစ္ဆာသာရဖြစ်တယ်မစားနဲ့လို့လည်းမပြောဘူးပို့ပြီးတော့စားပါလို့လည်းမပြောဘူးအဲ့မှာအလေလက်လန်းစဉ်ရှိတာလေးစားပြီးမြတ်တော်အောင်နေမစားဘဲနေရင်လည်းခန္ဓာကိုယ်ကဒုက္ခရောက်မယ်ပြန်မမယ်ပူပြီးစားခြင်းလို့ရှိရင်လည်းပဲခုနပြောတဲ့လိမ်လည်မှုတွေလက်ပြမှုတွေခိုးယူမှုတွေတပ်ပြမှုတွေဖြစ်ပေါ်လာလိမ့်မယ်ဒါကြောင့်မလို့ပူပြီးလည်းပဲမလို့ခြင်းနဲ့ရှိတာလေးနဲ့မြတ်တော်အောင်သုံးဆောင်ပြီးတော့နေမယ်ဆိုရင်ဘာလုံးလဲကာမိတုမိစ္ဆာသာရလုံးတယ်ကာမဂုဏ်တွေမှာမာယွင်းတယ်ဆိုတဲ့အချက်မျိုးလုံးတယ်ဒီကာမဂုဏ်အာယုံဆိုတာအခုဖြစ်နေကြည့်မယ်ဆိုရင်ဖြစ်ပေါ်အာယုံတည်ဆန်းနေတာအာယုံကတော့အတိတ်မဟုတ်ပါဘူးဒါဒါပါပဲပုံစံပြောင်းပြီးတော့လူတွေရဲ့စိတ်ကိုဆွဲဆောင်နိုင်အောင်အမျိုးမျိုးလှည့်စားတာအဲ့တော့အဲ့လိုမျိုးမျိုးလှည့်စားတဲ့အတွက်မိမိတို့ကအတိတ်ဆန်းထင်တာအခုပေါ်လာတဲ့ကြည့်ကြပါစို့ဒီဘူးရနေ CD တို့ VCD တို့ DVD တို့ EVD တို့ MBEG 4တို့ MBEG 8တို့9တို့စသည်ဖြင့်အများကြီးပေါ့ဘလောက်ပေါ်ပေါ်အဲ့ဒီရလာတဲ့အရာဟာမျက်ကြည့်ဖြင့်မြင်ရတဲ့အရာတွေကြီးပဲညာသူတွေအားတော့ဟုတ်ထင်နေကြဒီတစ်ခုနဲ့ဟိုတစ်ခုကပိုကောင်းတယ်ဟိုတစ်ခုကပိုကောင်းတယ်ဘယ်ဟာပဲဘလောက်ကောင်းတယ်ပြောပြောမျက်စီဖြင့်မြင်ရတဲ့အရာတဲ့ကြော်သွားတာရှိသလားမရှိဘူးဒီမှာပေါ်လာတဲ့ရုပ်ပုံတွေဟာမျက်စီဖြင့်မြင်ရတဲ့အဆင့်ပဲရှိ
အဲ့ဒါပဲအဲ့ဒီထဲပို့ပြီးတော့ဘာမှမရကြားတဲ့အတန်လည်းနားနဲ့ကြားတဲ့အတန်ပို့ပြီးတော့ဘာမှမရအဲ့ဒါကိုပဲဒါကကောင်းတယ်လို့ဟိုကကောင်းတယ်လို့အဲ့ဒါလို့ဖြစ်ပေါ်လာအောင်အခုဖြစ်ပေါ်ပြည့်စုံမျိုးမျိုးကမတိတဲ့သူတွေကိုဆွဲဆောင်တရားမရှိတရားမတိတဲ့သူတွေကိုဆွဲဆောင်တဲ့အခါကျတော့အဲ့ဓာရီနဲ့ပတ်သက်ပြီးတော့အလိုဟာမပြည့်နိုင်တော့ပူပူပြီးလိုချင်တာတော့မိစ္ဆာစာရမာယွန်းစွာရှင်းကျင်မှုတွေဖြစ်လာဒီတော့ဒါတော်တော်ရေးကြည့်ပါလေအဲ့ဒီကမေတုမိစ္ဆာစာရလုံရင်ဟဲသွားသွားဗမာနေနေဘာပဲလှုပ်လှုပ်မိမိတို့အတွက်အေးချမ်းသွားပြီဖြစ်ပေါ်ပြည့်စုံမျိုးမျိုးဘယ်လောက်ပေါ်ပေါ်ကိုယ်မှရှိရင်ရှိသလောက်တတ်နိုင်သလောက်လေးနဲ့ကိုယ်ဒီသဘောတရားနားလည်ပြီးတော့ဒါနဲ့တင်ခြေနှက်နေတယ်အပိုလိုချင်တယ်ဆိုတာလည်းမရှိတော့မသုံးပါဘူးဆိုတဲ့အချိန်မျိုးလည်းမရောက်ဘူးအဲ့လိုလည်းလက်လန်းခြင်းပြင်နေနိုင်ရင်မိမိတို့ကလွတ်မြောက်ချမ်းသာပြီးတော့သုံးလဲသုံးရနေတယ်ချမ်းလဲချမ်းသာတယ်ဆိုတဲ့အချိန်မျိုးရောက်နေပြီအခုဒီနိုင်ငံမှာတော့တော်တော်ပေါ်ပါတယ်ဆောက်ဦးတယ်ဆိုလည်းပဲအမျိုးမျိုးဆောက်တွားကြည့်ကိုမှနေရရှိရတာနဲ့ဟိုဟာကြီးကကောင်းနေတယ်လေမတွူးပါဘူးအဲ့ဒီနေရာရောက်တော့လည်းပဲအဲ့ဒီနေရာမှာဘာတွေရှိလဲအရှင်းအတန်အနံ့ရတာတွေးကြည့်ကြဘယ်နှမျိုးလဲ၅မျိုးဒီနေရာမှာနေတော့လည်းဒီနေရာမှာဘယ်နှမျိုးလဲ၅မျိုးဒါပဲရတယ်အဲ့ဒါကိုလူတွေကအသေးဆန်းထင်အသေးဆန်းထင်ပြီးလိုက်နေသမျှတော့ဆုံးနိုင်ပါမလားမဆုံးနိုင်မြစ်ထဲမှာရေနစ်တဲ့လူတွေပဲမြစ်ထဲမှာရေကြီးတဲ့မျောသွားတဲ့လူမြစ်ကမျောသွားတဲ့ဆိုတဲ့ကဆုံးနိုင်ပါတော့မဆုံးနိုင်တော့မြစ်ကိုအလျားလိုက်မျောနေရတဲ့လူတွေတို့ပဲနေရင်မျောရင်မျောရင်နေရင်မျောရင်နေရင်နဲ့ဒါနဲ့ဒုက္ခရောက်ပြီးဆုံးသတ်သွားဒီအာယုံ၅ပါးကာမဂုဏ်တရားဆိုတာဒီတိုင်းပဲဒီထဲမှာနေရင်မျောရင်မျောရင်နေရင်နဲ့ပဲအချိန်ကုန်သွားတယ်ဘာတူးတလဲလို့မေးရင်ဘာမှမတူးဟိုကလေးတွေခွေးတွေကြောင့်နေကြက်တွေငှက်တွေရတဲ့အချိန်အတန်အနံ့ရတာတွေ့ကြည့်စရာသူတို့သဘာဝအားလျော်စွာသူတို့မြင်ရတဲ့အရာနဲ့မိမိတို့သဘာဝအားလျော်စွာမိမိတို့မြင်တွေ့ရတဲ့အရာကြားသိရတဲ့အရာအတူတူပါပဲသူတို့ရဲ့နောက်ဆုံးသဘောချုပ်ဟာဘာမှမတူကြဘူးအေးအဲ့ဒါကိုမိမိတို့ကထူးတယ်ထင်ပြီးတော့မနဲ့မိုးလင်းရနေမိုးချုပ်တပုတ်ပုတ်နဲ့အပြေးလွှာလိုက်နေကြရလာတော့ထူးသလားလို့မေးကြည့်ထူးရလားမထူးပါဘူးဒါပဲရတခါလာလဲမြင်ရတဲ့အချင်းအကြားတဲ့အတန်ရှူရတဲ့အနံ့တွေ့ထိရတဲ့အတွေ့အထိစားရတဲ့အရာကတခုလာလဲဒါပဲတစ်ပင်လေးမြင်ရလဲဒါပဲဟိုရင်တိုက်တာအစာဦးမြင်ရလဲဒါလူတွေတွေ့ရလဲဒါပဲတိတိဝလန်နေမှာအဲ့မှာတွေ့ရတာလဲဒါအစာဝယ်သောက်ဝယ်အာဟာရတွေမှာလဲဒါဘာမှမထူးတာကိုမိမိတို့ကအထူးထင်ပြီးတော့အမျိုးမျိုးလဲ့စားကြအဲလဲ့စားတဲ့နောက်ပါသွားရင်တော့တရားမသိတရားမရှိရင်တော့အဲ့ဒီမှာမျောပြီးတော့အဆုံးမသတ်နိုင်မြစ်ထဲပြုတ်ကျပြီးတော့မြစ်ကြီးအလျားလိုက်ကူးနေရတဲ့ဒူးလိုပဲကူးရင်ကူးရင်နဲ့ခြေကုံလက်ပန်းကျပြီးမြုပ်ရင်တာမြုပ်သွားမယ်အဆုံးသတ်နိုင်ရဲ့လားမနက်နိုင်အခုဒီမှာဖြစ်နေတာဒီနိုင်ငံမှာဖြစ်နေတာအခြားခြားနိုင်ငံတွေမှာဖြစ်နေတာတကဘာလုံးမှာဖြစ်နေတာဒါပဲဘူးဦးဇင်းတို့သွားရင်လည်းဟိုဒီကြီးတွေကြီးတဲ့အခါတွေ့ရတာအတက်ကြီးတဲ့လူတွေသူအတက်ကြီးရွယ်ကြီးတွေခနဲ့စောစောလမ်းလျှောက်ရင်တွေ့ရနားမနှစ်ချက်လေးတွေနဲ့ပြေးသွားရွှေတွေတန်းတွေတွေ့ဩသူတို့တော်တော်လှုပ်ရှုပ်ရှားတာပဲနားတဲ့နှစ်ချက်ထိုးထည့်ပြီးတော့နားဘူးခံနေတော့ပြေးလွှားနေရခန္ဓာကိုယ်နဲ့ပတ်သက်ပြီးတော့ပင်ပန်းဆင်းရဲနေရတာတွေ့ရဟိုကနေတိုက်ခတ်လာတဲ့လီပီလီချင်းလေးကိုအေးသက်သာရှူပြီးစိတ်ချမ်းသာကိုချမ်းသာနဲ့နေရတဲ့ပုံစံမျိုးကောင်းကောင်းတော့မတွေ့ရပါဘူး။တခုမဟုတ်တခုလူငယ်ပိုင်းဆိုင်ရယ်ဆိုလဲအဲ့လိုပဲနေကြလေးတွေနဲ့ကောင်းလေးတွေညိတ်လောက်ကိုရှုပ်နေတာပဲပါးစပ်ကဆက်လက်ကတော့ဒီကြီးကြတဲ့ခုနပြောသလိုနားကလည်းပဲအတန်ကြာသေးတယ်ခန္ဓာကိုယ်ကလည်းအငြိမ်မနေနိုင်ခေါင်းကညိတ်လိုက်လက်ကလှုပ်လိုက်နဲ့တိတိကျကျစဉ်းစားကြည့်ရင်တော်တော်ပင်ပန်းတဲ့ကိစ္စ။အဲရောဒါပြောမယ်ဆိုရင်တရားမတည်တရားမရှိတဲ့အခါမျိုးမှာရှုံ့ဝါမှာလူကြီးတွေကနေလူငယ်တွေပြန်ကြည့်ရင်တွေ့ရလိမ့်မယ်ဒီကလေးတွေတော်တော်ပင်ပန်းနေတယ်ဆိုတာအေးကိုအဖြစ်ကိုပြန်ကြည့်ရင်လည်းပဲတရားသိတဲ့သူတရားရှိတဲ့သူကရှိလိုက်ရင်ကိုလည်းပင်ပန်းနေတယ်ဆိုတာကိုယ်ကိုယ်တိုင်တရားရှိလာတဲ့အခါကျတော့ဝေဖန်သုံးသပ်နိုင်လိမ့်မယ်အဲဒီတော့မလောက်ဘူးမစားဘူးမသွားဘူးလို့ပြောတာမဟုတ်ပါဘူးဒီအရာတွေကဘာမှမထူးဘူးဆိုတာသိပြီးတော့ချင်းချင်းစဉ်းစားနိုင်တဲ့အခါမှာမိမိတို့တက်တာသွားတာကိုတွေ့ရတယ်အကြီးကျယ်တက်တာသွားတာကိုတွေ့ရတယ်မဟုတ်ရင်တော့ဘဝဆိုတာအပြေးနှစ်ခုနဲ့ပဲသွားနေရတယ်ဆိုတာလေးလည်းမှတ်ထားပါ
ကိုလိုလားတဲ့အရာတွေနောက်ကိုမနဲ့မိုးလင်းရမိုးချုပ်တကုတ်ကုတ်ပြေးပြီးလိုက်ကာမတုခခေါ်တာပေါ့ချမ်းသာလိမ့်လို့ချမ်းသာလိမ့်လို့နဲ့မနဲ့မိုးလင်းရနေမိုးချုပ်တကယ်ကိုပြေးလိုက်ရခေအဲ့လိုပြေးလိုက်တဲ့ဓာရီကနေခန္ဓာကိုယ်ကမခံနိုင်တဲ့အခါမှာအနာရောဂါတွေဆွဲကပ်နာရောဂါဆွဲကပ်တဲ့အခါကျတော့အဲ့ဒီဒုက္ခနာမှုခြင်းမှုဒုက္ခကလွတ်အောင်တခါဆေးုံဆေးခံတဲ့ဆေးတော့အဲ့ဒီကနေတခါလွတ်အောင်တခါပြန်ပြေးရအဲ့တော့ဘဝဆိုတာအပြေးနှစ်ခုနဲ့ချမ်းသာဖို့အတွက်ပြေးလိုက်ရတယ်ဆင်းရဲဒုက္ခကလွတ်အောင်ပြေးရအဲ့ဒီနှစ်ခုနဲ့တွေနဲ့အချိန်ကုန်သွားဘာတရားမှလည်းမရောဘာတရားမှလည်းမသိပဲနဲ့တကယ်ချမ်းသာကြလားလို့မေးရင်အမြဲတမ်းပြေးနေရတဲ့သူကချမ်းသာပါမလားမချမ်းသာကောင်းကောင်းမွန်မွန်စားနေရဖို့အတွက်အပြေးလိုက်တယ်အပြေးနဲ့နေတယ်ဆိုတာအဲဒီလိုလိုက်နေတဲ့ဓာရီရမှာခန္ဓာကိုယ်ကညောင်းညာပင်ပန်းကြိုက်ခဲပြီးယောဂဝေနာတွေဖြစ်တဖြည်းဖြည်းအိုမင်းရင်းရောဟောအဲဒီလိုဖြစ်လာတဲ့အခါကျအဲဒီဒုက္ခကလွတ်အောင်တခါတည်းဒီဆင်းရဲကလွတ်အောင်ခြေဝါဒစာတွေနဲ့ကုသပြီးတခါပြန်ပြီးလွတ်အောင်ပြေးရချမ်းသာရဖို့အတွက်ပြေးရတာတစ်မျိုးဒုက္ခကလွတ်အောင်ပြေးရတာတစ်မျိုးနဲ့ဘဝဆိုတာဘာနဲ့ပဲသွားနေလဲအပြေးနှမျိုးနဲ့ပဲသွားတယ်အဲ့ဒါသတိထားကြည့်အဲ့ဒါနားလဲသွားတဲ့ပုံကိုဆိုရင်တော့အေးအေးဆေးဆေးအသက်ရှူပြီးတော့စိတ်အေးလက်အေးနဲ့နေနိုင်သွားတဲ့ပုံကိုဖြစ်ပါလိမ့်မယ်လွတ်မြောက်သွားတဲ့သူပေါ့အဲ့တော့ဒါတွေလွတ်မြောက်ဖို့အတွက်မြတ်စွာဘုရားကခုနပြောခဲ့တဲ့တိလတွေကိုထုတ်ပြတယ်သူတော်ဘာတဲ့မတတ်ပါနဲ့သူများဥစ္စာမကိုပါနဲ့တတ်တဲ့ကိုယ်ရယ်ဆိုရင်မိမိသူတို့ဘာနှုတ်ဦးသားထိခိုက်မယ်။ကာမဂုဏ်ကိစ္စတွေမှာမာယွင်းစွာမကျင့်နဲ့။လိုသလောက်ရသလောက်လေးနဲ့ပဲခြေနှက်ကြ။အဲဒါဆိုရင်မိမိတို့လွတ်မြောက်လိမ့်မယ်၊ငြိမ်းချမ်းလိမ့်မယ်။နောက်ဘုဒ္ဓဝါဒလိမ့်မပြောကြနဲ့။လိမ့်ပြောရင်မိမိသူတို့ဘာနှုတ်ဦးသားထိခိုက်ပြီးတော့မငြိမ်းမချမ်းဖြစ်ကြလိမ့်မယ်။သူရမေရေကမူရစ်စေတတ်သောအရာများကိုမတော့တုံးကြနဲ့။မူရစ်စေတတ်တဲ့အရာတွေကိုတော့တုံးရင်လူစိတ်ပြောက်ပြီးတော့ငြိမ်းချမ်းမှုကိုမရတော့ဘူး။အကုန်လုံးရာဇဝမှုပေါင်းစုံကျุလုံမိလိုက်မယ်။ဒါကြောင့်မလို့မူရစေတတ်သောအရက်သေးစားတွေဘိခြေချောက်အစားရှိတာတွေခြေဝါတ္တစာတွေလည်းမသုံးကြနဲ့ဆိုပြီးတော့အကယ်၍များအဲ့ဒီခုပြောခဲ့တဲ့၅ချက်လွန်ကျူးမိမယ်ဆိုရင်တော့ဘသူကဒံခခမခခခတရားဥပဒေကအပြစ်ပေးပေးမပေးပေးပေးလောကတဘာဝဓမ္မလောကဝိဇ္ဇလောကကတော့ဒံခလိုက်မယ်လောကဆိုတဲ့သဘာဝတရားကြီးကမိမိတို့ကိုတန်ခတ်ပြီးသားပဲဆိုတာဒါကြောင့်မလို့အဲ့ဒါ၅ခုကိုတော့မဖြစ်မနေရှောင်ခြင်းပါဆိုပြီးမြတ်စွာဘုရားကငြိမ်းချမ်းဖို့လွတ်မြောက်ဖို့ချမ်းသာဖို့အတွက်တိလာကိုပေးပါတယ်မြတ်စွာဘုရားပေးတဲ့အချက်တွေဟာတကယ်သာမိမိတို့နားလည်ခဲ့မယ်ဆိုရင်ခုနပြောခဲ့တဲ့ငြိမ်းချမ်းရေးလွတ်မြောက်ရေးချမ်းသာရေးကိုအမှန်တကယ်ရရှိနိုင်တဲ့တရားတွေအဲ့ဒီတော့ဒါ၅ပါးတိလာဒီလောက်ဆိုရင်အထိုင်လျောက်သဘောပေါက်သွားတယ်။ငါးပါးတိလာတဲ့ပို့ပြီးတော့ဥပုံနေတွေမှာရှစ်ပါးတိလာဘာဖြစ်လို့များဆောက်တည်ကြသလဲ။ရှစ်ပါးတိလာတိုးလာတာကိုတွေ့ရ။ရှစ်ပါးတိလာနောက်ထပ်သုံးခုထပ်တိုးတယ်။ဘာတွေထပ်တိုးလဲဆိုတော့ဝိကာလဘောဇနာဝိရာမဏိသိက္ခာပဏ္ဏမာရိယာမိ12နာရီကျော်သွားတယ်။နေမွန်းတဲ့အချိန်ကျော်သွားရင်ညစာစားခြင်းမှာရှောင်ခြင်းမှာဤဆိုပြီးတော့နေလွဲတဲ့အခါမှာနေလွဲတဲ့အခါမှာအစားတော့ကြီးစားခြင်းမှာရှောင်ခြင်းမှာဤဆိုပြီးနောက်တစ်ခုနောက်တစ်ခါနိစ္စဂီတဝါရိတမာလာကန္နာဝိလေပနာဓာရဏမန္တနာအစားရှိပြီးပြန်နောက်တစ်ခုထပ်တိုးတယ်နိစ္စစရာကိုယ်တိုင်ကခြင်းဂီတကိုယ်တိုင်တီးခြင်းသူတော်ဘာကာရကိုကြည်ခြင်းသူတော်ဘာတီတာကိုနားထောင်ခြင်းဂီတတီးဆိုခြင်းဝါရိတတီးမှုခြင်းဝိတုကဓာတနာအဲဒီမှာပျော်ရွှင်စွာနဲ့လဲလဲခြင်းမာလာကန္နာမွေးနန္တာတွေလိမ့်ခြင်းအတင်းနဲ့ပြပြပြအောင်ခြိုင်နေတဲ့နေရာပို့ပို့နေတဲ့နေရာပို့နေတဲ့နေရာချောအောင်ပြင်ခြင်းဒါရဏမန္တနာပန်ပန်ခြင်းနောက်မိမိတို့ခန္ဓာကိုယ်မှာအဝဇာတန်တာတွေရှင်ခြင်းတင့်နေအောင်ပြပြပြအောင်ဆိုပြီးပြုလုပ်ခြင်းအဲ့ဒါတွေမှာရှောင်ခြင်းမှုဥစ္စာတေနာမာတေနာမြင့်သောနေရာမြတ်သောနေရာတွေမှာမနေထိုင်ခြင်းဆိုပြီးတော့သုံးခုထပ်တူတယ်အဲ့ဒီသုံးခုဘာဖြစ်လို့ထပ်တိုးရလဲအဲ့ဒီသုံးခုဟာအမှန်တကယ်ပြောရင်တော့တော်တော်အလုတ်ချုပ်တဲ့ကိစ္စညစာစားတဲ့စရိယာချက်ပြုတ်ခဲစားရတော့ပဲစားတော့တဲ့အတွက်ခန္ဓာကိုယ်အင်အားရှိလာရင်ဟိုကြံဒီကြံမကောင်းတာတွေကြံပြီးတော့အလုတ်ချုပ်တယ်ဒါကြောင့်မလို့ဘုရားကညစာစားခြင်းမှာရှောင်ခြင်းဖို့တစ်ခုထပ်တိုးတယ်ဥပုံနေတွေမှာဥပုံတိလာပေါ့မာလာကန္နာဝိရေပနာလိမ့်ရဲ့ချက်တားဟဲ့ဆိုတာလည်းပဲဒ
ဒါလည်းတော်တော်လှုပ်ရှုပ်တဲ့ကိစ္စအဲတော့လှုပ်ရှုပ်တဲ့ကိစ္စတွေကိုတက်တာသွားအောင်လို့တက်တာသွားအောင်လို့ဆိုပြီးတော့အဲ့ဒီမာလာကနာဝိလေပနာထပ်ပြီးတော့နိစ္စကိတာအစရှိပြီးပြင်အဲ့ဒါကိုထပ်ပြီးတော့စောင့်ထိန်ခိုင်းတယ်ဥစ္စာတေနာမာတေနာမြင့်တဲ့နေရာမြတ်တဲ့နေရာနေခြင်းဒါလည်းပဲမြင့်တဲ့နေရာမြတ်တဲ့နေရာနေတဲ့အခါကျတော့မှန်တက်လာအာငါဘာကြီးပဲဘယ်လိုနေနိုင်တာပဲအဲမမာနာစိတ်ကိုပူလောင်နေတယ်ဒါမှမဟုတ်အဲ့ဒီအပူဓာတ်တွေကနေကင်းအောင်စိတ်တွေကြည်လင်တန့်ရှင်းပြီးအလုံးရှုပ်တာတွေစိတ်မငြိမ်ညာမှုရုပ်မငြိမ်ညာမှုတွေကင်းစေလိုတဲ့အတွက်ကြောင့်အဲ့ဒီသုံးခုကိုထပ်ပြီးထပ်ပြီးတော့အဲ့ဒီသုံးခုကိုရှောင်နိုင်တဲ့ပုဂ္ဂိုလ်များဟာစိတ်အေးချမ်းအလုံးရှုပ်လဲတက်တာအလုံးရှုပ်တက်တာတော့စိတ်ရှုပ်လဲတက်တာဥစ္စာတေနာမာတေနာကိုလည်းမြင့်တဲ့နေရာမြတ်တဲ့နေရာမနေတဲ့အတွက်ကြောင့်မာနတက်เสียအကြောင်းမရှိတော့တာမန်သူလိုလိုကိုလိုလိုပဲမာနဖြင့်စိတ်အနှိမ့်ချက်မခံအောင်မလာကန္နာဆိုတဲ့မိမိသူတို့ဘာနှုတ်သားตายအောင်မပြုတ်ပြမဖန်ပြီးတဲ့အတွက်ကြောင့်ကိုယ်အတွက်လည်းပဲရေးချမ်းတယ်သူတို့ဘာအတွက်လည်းပဲသူတို့ဘာကိုလည်းပဲဖိတ်ခေါ်ရမရောက်တဲ့အတွက်သူများတွေအတွက်လည်းပဲငြိမ်းချမ်းရေးရဝိကာလဘောဓနာညသာမစားတဲ့အတွက်ကြောင့်ခုနအင်အားတွေမဖြစ်တော့ဘဲနဲ့တာမန်အားဖြင့်နေသာယုံထိုင်သာယုံအလုံးရှုပ်မှုတွေလည်းတက်တာတယ်အဲတော့အင်အားရှိတဲ့အတွက်သမဲ့ပြမဲ့ကိုမဲ့ကာမိသူမိတ်ဆာဇာတာတွေကျူးလွန်မဲ့အဲ့လိုခန္ဓာတွေလည်းပဲငြိမ်းသွားတယ်။ဒါကြောင့်အဲ့ဒီသီလသုံးခုကိုထပ်ပြီးအဲ့ဒါကိုဥပုပ်သီလလို့ခေါ်တယ်။ဥပုပ်သီလဆောက်တည်တဲ့အခါမှာမိမိတို့ကတော့ဤယောဂလာထုံနှံစင်လာရယူလိုက်ကြတာပဲ။ဘာရည်ရွယ်ချက်နဲ့ယူတယ်လဲဘယ်အဆင့်ရောက်တယ်လဲဆိုတာကိုနားမလည်ကြဘူး။အကယ်၍မြာဥပုပ်သီလဒီအဲ့ဒီရှစ်ချက်လုံးပြည့်စုံရင်အဲ့ဒီပုဂ္ဂိုလ်ဟာအရိယပုဂ္ဂိုလ်အဆင့်အတန်းမှာတတ်မှတ်ချက်အရာအနာဂံအဆင့်ဒီတန်းရောက်သောတာပန်ဆိုတဲ့ပုဂ္ဂိုလ်သက္ကရာဂံအနာဂံဆိုတဲ့အဆင့်၃ခုမှာအနာဂံအဆင့်ထိတန်းရောက်အနာဂံပုဂ္ဂိုလ်များဟာကာမရာဂလို့ခေါ်တဲ့ကာမဂုဏ်ကိစ္စတွေမှာသူတို့ဟာရှောင်ကျဉ်ရရာဘာရဆိုတဲ့ဒေါသတွေမရှိကြအမှုကိစ္စတွေနည်းတဲ့အတွက်ကြောင့်ဒေါသလည်းမထွက်ဘူးကာမဂုဏ်ကိစ္စတွေမှာလည်းပဲသူတို့နိမ့်နိမ့်တက်တက်နဲ့ဘာလို့မှလက်ခံထားခြင်းမရှိတော့အခုဝိကာလဘောဓနာညသာစာခြင်းဆိုတာညသက်ဖွယ်ရာကိစ္စမလာကန္နာကိုကိုကိုပြင်ခြင်းသူတို့ဘာပြင်တာကိုကြည့်ခြင်းဆိုတာလည်းနှစ်သက်တဲ့ကိစ္စတွေပဲကာမဂုဏ်ကိစ္စတွေလို့ခေါ်တဲ့ကောင်းတဲ့မွန်တဲ့နေရာတွေမှာနေထိုင်ခြင်းကလည်းကာမဂုဏ်ကိစ္စအဲဒီတော့အဲ့ဒီသုံးခုကင်းသွားတဲ့ပုဂ္ဂိုလ်ဟာကာမရာဂလို့ခေါ်တဲ့ကာမဂုဏ်တွေမှာနှစ်သက်တဲ့ဒါဆွဲလန်းမှုကိုပယ်ရာရောက်တဲ့အတွက်ကြောင့်အာတိလလည်းလုံနေရင်အနာဂံရဲ့တီလာတကယ်လုံခြုံရင်အနာဂံတို့ရဲ့အဆင့်ကိုရောက်တယ်အနာဂံဆိုတာကာမဂုဏ်အာယုန်တွေကိုအာယုံမပြုတော့ဘူးဒေါသမဖြစ်တော့တဲ့ပုဂ္ဂိုလ်များမြတ်စွာဘုရားကအဲ့ဒီအဆင့်ကိုတခင်ကတခဏအားဖြင့်ရောက်စေခြင်းရစေခြင်းငြိမ့်စေခြင်းလွတ်စေခြင်းချမ်းသာစေခြင်းလို့ဥပုပ်တိလာဆိုပြီးတော့ရှစ်ပါးတိလာထပ်ထည့်အမြဲတမ်းဆောက်တည်ခိုင်းတာမဟုတ်ဘူးအခါကြီးရဲ့ကြီးတွေမှာဟောတရက်တလီတော့တတ်နိုင်ကောင်းပါရဲ့ဆိုပြီးတော့အဲ့ဒါလို့အနာဂံကြီးရဲ့အဆင့်အတန်းမျိုးရောက်စေခြင်းလို့အဲ့ဒီတိလာကိုထပ်ပေးရအကယ်၍များမိမိတို့ပြည့်ပြည့်စုံစုံဆောက်တည်နိုင်ရဲ့အဲ့ဒီနေ့အဲ့ဒီရက်အဲ့ဒီအချိန်ခါဟာအနာဂံရဲ့အဆင့်ကိုရောက်တယ်ဆိုတဲ့အခြေအနေပဲအနာဂံအဆင့်ကိုရောက်တယ်ဆိုတာတော်တော်အဆင့်မြင့်ပါတယ်သူရဲ့အထက်ရဟန္တာပုဂ္ဂိုလ်အဆင့်တစ်ဆင့်ပဲကျန်တော့အရိယာပုဂ္ဂိုလ်ဖြူစင်မြင့်မြတ်လွတ်မြောက်သွားတဲ့ပုဂ္ဂိုလ်များအဆင့်ကိုမိမိတို့ရောက်ဒါမှမဟုတ်ဥပုသ်ဆောင်လဲဆိုတာဒီယောဂလာအချင်းတော့ကောင်းကောင်းမသိကြပါဘူးဘယ်အဆင့်ရောက်လို့ရောက်မှမသိဘာကိစ္စဆောက်တည်ရမှမသိဥပုသ်ဆောင်တယ်ဆိုတာမြန်မာလူမှတ်ရင်မိမိစိတ်များဖြူစင်သွားအောင်ချိုးချံအောင်ဤတစ်ဖြောင့်ဒီဖြင့်စောင့်စည်းဒီမှာဥပုသ်တာဒီဆိုပြီးတော့မြန်မာလူညွှန်ကြားထားတာရှိတယ်။ကိုယ့်ရဲ့စိတ်တွေကိုဖြူစင်သွားအောင်ချိုးချံအောင်ဤပြီးတော့တစ်နေ့လုံးတစ်ဖြောင့်နဲ့စိတ်ကိုထားပြီးနေတာစိတ်တွေဖြူစင်အောင်လို့နေထိုင်ရတဲ့နေ့ဒီစောင့်ထိုင်ရတဲ့ဒီလာဒီဥပုသ်ဒီလာအဲ့ဒါကိုမိယောဂလာအပြင်ဆိုရင်တော့အဲ့ဒီအဓိပ္ပာယ်သဘောမသက်ရောက်ပါဘူး။ဥပုသ်ဆောင်ပြီးပဇာကပြောခြင်းအပြောနေခြင်းနေထာလာတဲ့ခါစားခြင်းနဲ့လေးစားအဲနေတိုင်းမှုတွေလည်းပဲမဆင်ခြင်းရယ်စိတ်ဓာတ်တွေဟာလည်းပဲမဖြူစင်ဘူးမဖြူစင်တဲ့အတွက်ဥပုသ်ဆောင်ခြင်းဆိုပြီးတော့မိမိတို့ပြောနေပေမဲ့အပြောပဲရှိတယ်သဘောမရောက်သဘောမရောက်ရင်ဒါအနစ်သာရအပြင်မပြည့်စုံဘူးဒါမှမဟုတ်ဥပုသ်ဆောင်တယ်ဆိုတာစိတ်ဓာတ်တွေဖြူစင်အောင်ချို့ချံအောက်ပြီးတော့ညသာသာဘာဖြစ်တယ်လဲစားလို့ရတယ်အပြည့်မရှိဘူးသို့တော့ချို့ချံလိုက်တယ်အောက်ပြီးလိုက်လူတွေပန်းပန်းတာဘာဖြစ်တယ်လဲဗာမဖြစ်ဘူးအမွေးနာနာတော့မဖြစ်ဘူးနေဒါပေမဲ့အဲ့ဒါလေးမသုံးပါဘူးချိုးချံအောင်ဤလိုက်
ိတ်ဓာတ်တွေဖြူစင်အောင်လို့စိတ်တွေအပူငြိမ်းအောင်ပြီးအောင်လောက်ချမှုတွေငြိမ်းအောင်လို့အဲ့ဒါလိုလူကျင်မှုအပူလောဘနှစ်သက်မှုအပူလောဘမကျင်နှံ့မှုဒေါသအဲ့ဒီအပူတွေငြိမ်းအောင်လို့အဲ့ဒါလိုစောင့်ထိန်တာကိုဥပုပ်တိလာလို့ခေါ်တယ်။တကယ်လို့ဥပုပ်တိလာကိုစောင့်ထိန်နိုင်ရင်နိုင်ခဲ့ရင်လည်းပဲဘယ်အဆင့်တီရောက်လဲဆိုရင်အနာဂတ်အဆင့်တီအနာဂတ်တိလာလို့ခေါ်တယ်။အနာဂတ်ပုဂ္ဂိုလ်များနဲ့တန်းတူပဲအဲ့ဒီနေ့အဲ့ဒီရက်အဲ့ဒီအချိန်ပါလိ။တကယ်လို့များမိမိတို့ဒီရုပ်ရှင်နေတိုင်းအချိန်ပေါင်းများစွာအချိန်ပေါင်းများစွာစောင့်တည်နိုင်ခဲ့ရင်အဲ့ဒီအဆင့်ကိုရောက်သွားတာပဲ။လူနဲ့တူအောင်လိုက်တူပြီးလှုပ်လို့သူ့ပုံစံပေါက်သွားရင်သူ့အဆင့်ရောက်တာပဲတဲ့။ဒါလောကတဘာဝဒီတိုင်းပဲ။ဒီတော့မိမိတို့ကတရားရဖို့အတွက်တရားတွေကိုကြိုးစားပန်းစားနဲ့ကျင့်ကြံကြတယ်။သို့တော်ကိုပါလို့လို့လုပ်နေမှာမသိဘူး။တရားရအောင်ဘယ်ပုံစံနဲ့ဆောင်ရွက်ရမယ်ဆိုတာလည်းပဲနားမလည်ကြတဲ့အခါကျတော့အဲလိုက်လေဝေးလေတရားရှာပြီးတော့တရားမရဘူး။တရားကျင့်ပြီးတော့တရားမသိဆိုတဲ့ပုံစံမျိုးတွေဖြစ်တတ်ကြတာများတယ်။ဒါမှမဟုတ်အခုသီလဆိုတာလည်းပဲတရားရဖို့ရန်အတွက်ခုနပြောတဲ့အဆင့်အတန်းကိုရောက်အောင်တွန်းပို့နေတဲ့တရားဓမ္မတွေပဲ။ဒါအောင်အဲ့ဒါကိုလည်းပဲတည်ပြီးတော့ရှင်းရအဲ့လိုတိလို့ရှင်းလိုက်တဲ့အခါမှာအဲ့ဒီအဆင့်အတန်းရောက်သွားတော့ဘာထူးခြားတယ်လဲဆိုတာဒါလည်းနားလည်ရဘာထူးခြားတယ်လဲဆိုတော့အထက်နဲ့အောက်ကွာသွားတယ်အထက်နဲ့အောက်ကွာသွားကွာသွားတဲ့အခါမှာအဆင့်အတန်းကြီးဟာတော်တော်တိတာပါလေဘယ်လိုတိတာလဲဆိုတော့အောက်ကျတဲ့ပုံကိုနှိမ့်ကျတဲ့ပုံကိုတွေဟာရိုင်းတယ်မယင်ကျေးဘူးအထက်တန်းကျတဲ့ပုံကိုမြင့်မြတ်တဲ့ပုံကိုတွေဟာယင်ကျေးတယ်သောတာပန်ဆိုရင်နည်းနည်းယဉ်ကျေးတယ်တဂရဂံပို၍ယဉ်ကျေးတယ်အနာဂံကအဲ့ဒီတဲ့ပို့ပြီးယဉ်ကျေးတယ်ယဟန္တာကအယဉ်ကျေးဆုံးအဲ့တော့လောကမှာကြည့်လိုက်ရင်ယဉ်ကျေးတဲ့ပုဂ္ဂိုလ်သိမ်မွေ့တဲ့ပုဂ္ဂိုလ်ငြိမ်းချမ်းတဲ့ပုဂ္ဂိုလ်ဟာသဘောကျစရာကောင်းလားမကောင်းလားကောင်းတယ်ရိုင်းတဲ့ပုဂ္ဂိုလ်မိုက်တဲ့ပုဂ္ဂိုလ်ကန်းတဲ့ပုဂ္ဂိုလ်ဘယ်သူမှသဘောမကျကြဒီတော့ဘယ်အဆင့်ထိရောက်မှအယဉ်ကျေးဆုံးလဲဆိုယဟန္တာအဆင့်ထိရောက်မှအယဉ်ကျေးဆုံးစားတဲ့နေရာသွားတဲ့နေရာပြောတဲ့နေရာနေတဲ့နေရာကိုယ်အတွက်ဘာအန္တရာယ်မှမရှိဘူးအဲ့ဒီပုဂ္ဂိုလ်ကအရင်ကျေးဆုံးအနာဂံပုဂ္ဂိုလ်များကြတော့တော်တော်ယဉ်ကျေးပါတယ်ဒါပေမဲ့သူမပြည့်စုံသေးဘူးသောတာပန်ပုဂ္ဂိုလ်တွေယဉ်ကျေးမှုရှိတယ်တဂရဂံပို၍ယဉ်ကျေးတယ်အနာဂံဖို့တဲ့ပို၍ယဉ်ကျေးတယ်ယဟန္တာအရင်ကျေးဆုံးအငြိမ်းဉာဏ်ဆုံးအလွတ်မြောက်ဆုံးချမ်းသာဆုံးအဲ့တော့အထက်အောက်ကွာဝါးရင်အမြင်တူပါမလားမတူဘူးဒီမှာတိုက်တည်ရှိတယ်အထက်အောက်ကရှိတဲ့ပုဂ္ဂိုလ်ကအပေါ်မော့ကြည့်ရမောကြီးอ่ะအပေါ်ကနေပြစ်ချလိုက်ရင်လည်းပဲသူ့ကိုထိချင်ကြည့်အပေါ်ကညစ်ကြည့်နေချလိုက်ရင်လည်းပဲသူ့ပုံရောက်တာအပေါ်ကပုံကိုအောက်ကပုံကိုကလှုပ်လို့ရလားမရအပေါ်ကပုံကိုကိုအောက်ထကပုံကိုကအပေါ်ကပုံကိုပုံကိုကိုမော့ကြည့်อ่ะငုတ်ကြည့်လို့ရလားမရအဲ့တော့ခုပြောခဲ့တာအပေါ်နဲ့အောက်ဆိုတာအမြင်ရင်းလည်းမတူဆန့်ကျင်ပဲအနေထားချင်းလည်းမတူဆန့်ကျင်ပဲအခုဒီမှာတိုက်ခန်းနေရှိတယ်အပေါ်ကနဲ့အောက်ကဘယ်ဟာဈေးကြီးလဲဒီတိုက်ခန်းနေမှာအပေါ်ဒါအောက်ဒါဘယ်ဟာဈေးကြီးလဲ။အပေါ်ကဈေးကြီးတယ်။ဘာဖြစ်လို့ဈေးကြီးတာလဲ။သူ့အပေါ်မှာလေကောင်းလေသန်းရတယ်မြင့်တယ်။အဲ့ဒါကြောင့်မလို့ဈေးကြီးတာ။အဲ့ဒီလိုပဲတန်ဖိုးရှိတယ်။တန်ဖိုးกว่า။ပုဂ္ဂိုလ်တွေမှာလည်းဂုရုရှင်သောတာပန်သက္ကရာကအနာဂံယဟနာအထက်အောက်กว่าတဲ့အတွက်ကြောင့်တန်ဖိုးရင်းกว่า။ရှင်ရှင်းမှုရင်းกว่า။အဲ့ဒါလိုထက်ကိုရောက်ဖို့အတွက်မိမိတို့ကြိုးစား။ဘာဒီနဲ့ကြိုးစားလဲဆိုတော့မြတ်စွာဘုရားကဒါနဆိုတဲ့ကုညီရေးတွေသီလဆိုတဲ့ကိုချင်းတိတ်ခါတွေနဲ့စောင့်တည်ပြီးတော့ဘာဝနာဆိုတဲ့ဖြစ်ရမှန်ကိုတည်အောင်ရှင်းပြန်ကြိုးစားပြီးမိမိတို့စိတ်ကိုအတွေးမြင်ပြောင်းအောင်ပြုလုပ်နိုင်မယ်ဆိုရင်ဒါမိမိတို့အစဉ်တန်မြင့်သွားလိမ့်မယ်အထက်ကိုရောက်သွားလိမ့်မယ်ဒီတော့ဒါနဲ့ပတ်သက်ပြီးတရားဓမ္မနဲ့ပတ်သက်ပြီးတော့ဒီဘဝတွင်ပဲသောတာပန်တဂရကံနာဂံယဟနာဖြစ်နိုင်သလားမဖြစ်နိုင်ဘူးလားလို့မေးရင်ဖြစ်နိုင်တယ်အကုန်လုံးဖြစ်နိုင်မှုရှိဘာကြောင့်လဲဆိုတာလေအကြောင်းလေးတစ်ခုထုတ်ပြရှိရှိကဖြစ်သွားတဲ့ဘုရားတွေယဟန္တာတွေသောတာပန်တဂရဂံအနာဂံပုဂ္ဂိုလ်တွေဟာသူတို့တဏ္ဍာမှာရရှိတဲ့စိတ်ဟာစိတ်တစ်ခုတည်းပဲစိတ်တစ်ခုတည်းရတာစိတ်နှစ်ခုသုံးခုအပူပါလာတဲ့ပုဂ္ဂိုလ်ဘယ်သူမှမရှိတခါမြင်တခါတိတခါပြောက်တခါကြားတခါတိတခါပြောက်အဲ့လိုစိတ်ကိုတစ်ခုစီသာရတဲ့ပုဂ္ဂိုလ်တွေကြီးပဲအာဘုရားကတော့တိတ်ထူးကြတာပဲစိတ်နှစ်ခုသုံးခုရလာတဲ့ပုဂ္ဂိုလ်အဲ့လိုမဟုတ်ပါဘူးရှိရှိကယဟန္တာပုဂ္ဂိုလ်တွေစိတ်တွေအများကြီးရလာတဲ့ပုဂ္ဂိုလ်တွေမရှိကြဘူးစိတ်ရတခါတည်းတခါပြောင်းနေတစ်ခုစီပဲရကြတယ်မိမိတို့မှလည်းပဲအဲ့ဒါလိုစိတ်မျိုးရှိကြတယ်ကိုယ်လည်းပဲတခါတည်းတခါပြောင်းတခါကြားတခါတည်းတခါပြောင်းတခါမြင်တခါတည်းတခါပြောင်းဆိုတဲ့စိတ်တွေရှိကြတာကြီးပဲဘာကွာွားလဲဆိုတော့သူတို့ကသူတို့စိတ်ကိုသူတို့ရထားတဲ့စိတ်ကလေးကိုတစ်ခုတည်းသောစိတ်ကလေးကို
ဖြောင်းအောင်ပြုလုပ်နိုင်ကြအပူတွေငြိမ်းအောင်ပြုလုပ်နိုင်ကြအလိုလောဘတွေစိတ်မှာမကပ်အောင်မကျဉ်းနှံ့မှုဒေါသတွေစိတ်မှာမကပ်အောင်အမှန်ကိုမသိဘဲနဲ့ဖြင်းအားနာထုံထိုင်းပြီးတော့အဲ့ဒါလိုအဋ္ဌဉဏ်တုံးမှုတွေစိတ်မှာမကပ်အောင်တို့ကတို့စိတ်ကိုဖြောင်းမြောင်တန်တန်ထားနိုင်ထားနိုင်တဲ့အတွက်တို့သောတာပန်သဂရဂံနာဂံယဟန္တာဖြစ်ပြီးတော့အစဉ်အတန်မြင့်သွားကြစိတ်ကိုပြောင်းနိုင်တဲ့အတွက်ကြောင့်မိမိတို့လည်းကိုရထားတဲ့စိတ်လေးကိုအဲ့ဒါလိုပဲပြောင်းနိုင်ခဲ့မယ်ဆိုရင်သောတာပန်သဂရဂံနာဂံယဟန္တာဖြစ်နိုင်သလားမဖြစ်နိုင်ဘူးလားဖြစ်နိုင်တယ်အဲ့တော့တချို့ကထင်တယ်တို့ပါရမီမရှိပါဘူးကွာဖြစ်မှာမဟုတ်ဘူးအဲ့ဒါလိုမတွေးနဲ့အာတို့နိဗ္ဗာန်မလိုချင်သေးပါဘူးရမှာမဟုတ်ဘူးအဲ့ဒါလိုလည်းမတွေးနဲ့နိဗ္ဗာန်လိုချင်ဒီဖြစ်စီမလိုချင်ဒီဖြစ်စီအာယုံပြုတည်ဖြစ်စီအာယုံမပြုတည်ဖြစ်စီအကြောင်းကျိုးတိုက်ဆိုင်လာရင်တရားဓမ္မနဲ့ညီညွတ်လာရင်ဖြစ်ပေါ်လာတာပဲ။ဘာကြောင့်လဲဆိုတော့ဘုရားလက်ထက်ကတာရကရှိတယ်။ဘုရားလက်ထက်ကတော်တော်ဆိုးတဲ့ပုံစံတွေရှိပါတယ်။နော်လူသားဓမ္မဆိုအင်္ဂုလိမာလာပေါ့။ဘုရားဓမ္မဆိုတန်တရီမတ်ကြီးတွေနောက်တခါဟိုတကိုးဆိုရင်လည်းပဲဟိုတာမဝဒီရဲ့တပည့်ဖြစ်တဲ့ခုံးစုပ်တရာတို့ဆိုရင်ဒါငကိုတော့ဘုရားပန်းဝယ်ခိုင်းရှစ်တပြားဘိုးဝယ်ခိုင်းလေးတပြားဘိုးလောက်ဝယ်ပြီးခိုးဝယ်နေကြတာအဲ့ဒီပုံစံတွေဟာခိုးနေဝယ်နေတတ်နေဖြတ်နေလိန်လည်လက်ဖြာအဲလိန်လည်လက်ဖြာတဲ့ပုံစံတော့မပါဘူးအဲမူးနေယူးနေတဲ့ဈာတဲ့ဟာကိုနိဗ္ဗာန်ကိုတွေ့ပါလားမတွေ့ပါဘူးလားတွေ့ပါကြအေဂူလီမာလာဆိုရင်မြတ်စွာဘုရားကိုလိုက်ရင်နဲ့တပ်ဖို့ဖြတ်ဖို့လိုက်ရင်နဲ့ဘုရားတရားဟောတော့နိဗ္ဗာန်ချမ်းသာပြီးမြင်သွားတယ်အဲ့တော့ तू ကနိဗ္ဗာန်ကိုလိုချင်သလားလို့မေးရင်မလိုချင်ပါဘူးနိဗ္ဗာန်အကြောင်းသိသလားဆိုရင်မသိဘူးကိုယ့်လောက်တော့မှ तू တို့ကအခြေအနေအပြင်ကြည့်ရင်နိဗ္ဗာန်နဲ့ပတ်သက်လို့မနည်းသာဘူးဒါပေမဲ့ तू တို့နိဗ္ဗာန်ချမ်းသာကိုအာယုံပြုနိုင်ခွင့်အာယုံပြုနိုင်တဲ့ပုံစံတွေဖြစ်သလားမဖြစ်ဘူးလားဆိုတော့ဖြစ်သွားကြတယ်ဒီတော့ तू တို့ထက်တောင်မှကိုယ်ကပို့ပြီးအခွင့်အလမ်းသာတယ်အဲ့တော့တချို့ဒါကိုနားမလဲတဲ့အခါမသိတဲ့အခါကျတော့အဲတို့ကရမှာမဟုတ်ပါဘူးခရရောပဲခအီးရောလောက်တာလုံးနေတာပါပါရမီဖြည့်ုံလေးကုသိုလ်ဖြည့်ုံလေးအဲ့ဒါလိုသွားကြအဲ့တော့ကုသိုလ်ဖြစ်ဖို့လောက်အတွက်နေတော့မစင်းစားနဲ့တကယ်အဲ့အချိန်တန်းမြင့်မြင့်နဲ့နိဗ္ဗာန်ကိုအာယုံပြုနိုင်တဲ့ပုဂ္ဂိုလ်ဖြစ်အောင်ဆိုပြီးတော့ဒါရည်ရွယ်ချက်ထားမယ်စိတ်ကိုဥတည်ထားအဲ့ဒါနဲ့ပတ်သက်ပြီးတော့အဲ့ဒီကိုရောက်ဖို့ရန်အတွက်မြင်နိုင်ဖို့သိနိုင်ဖို့အတွက်ကြတော့တရားဓမ္မတွေနားလည်ဖို့လိုပါတယ်ယူတဲ့အခါမှာမိမိတို့ရဲ့အားနည်းချက်အားနည်းချက်တွေကိုဖယ်နိုင်ရင်တရားဓမ္မတွေပြီးလိမ့်မယ်တရားမရနိုင်တဲ့ပုံကို၃မျိုးရှိဒါလေးဘုဒ္ဓတာပြမှာပေါ့တရားမရနိုင်တဲ့ပုံကိုတွေဟာဘယ်လိုပုံကိုမျိုးတွေလဲဆိုတော့ကျွတ်ထိုက်သောသူပုံကိုမူကရုပ်သူပေါင်းဖက်မကောင်းတွဲကြောင့်တရားမရဖြစ်တတ်လာ၏ကိုကတော့တရားရနိုင်တဲ့အရေးချင်းရှိတယ်ကိုမှာအဋ္ဌဉာဏ်လေးစိတ်ဓာတ်ပိုင်းဆိုင်ရာတွေအားကောင်းတယ်သို့တော့သူရုပ်မှန်နဲ့ပေါင်းပြီလို့လူမိုက်နဲ့ပေါင်းပြီလို့အဲ့ဒီပုဂ္ဂိုလ်တရားမရကျွတ်ထိုက်သောသူပုဂ္ဂိုလ်မူကရုပ်သူပေါင်းဖက်လူရုပ်မှန်နဲ့ပေါင်းတဲ့သူတို့လူမိုက်နဲ့ပေါင်းပြီတဲ့အတွက်ကြောင့်တရားမရဖြစ်တတ်လာ၏အဲ့ဒါလို့လူမိုက်တွေနဲ့ပေါင်းပြီမယ်ဆိုရင်လည်းပဲတရားမရဘူးနောက်တစ်ခါဓမ္မဒေသနာဟောပြန်ပါလေလူရာမပြိရုပ်လျော့ပြီးမူတိညာမရှင်းတရားကင်းကြီးတရားဟောတဲ့ပုဂ္ဂိုလ်ကပြည့်စုံအောင်မဟောနိုင်ရင်လည်းပဲကိုယ်မှဉာဏ်ရှိပေမဲ့အဲ့ဒီပုဂ္ဂိုလ်လည်းတရားမရဘူးဓမ္မဒေသနာတရားဟောခြင်းလို့ခေါ်ဓမ္မဒေသနာဟောပြန်ပါလဲလူရာမပြိရုပ်လျော့ပြီမူတိညာမရှင်းတရားကင်းအတိညာမရှင်းရင်လည်းပဲတရားမရဘူးအဲ့တော့ရှင်းအောင်နားထောင်နားမလဲရင်မေးဟောတဲ့ပုဂ္ဂိုလ်ကစရိုက်အားလျော်စွာအကုန်လုံးတော့မပြောနိုင်ဘူး။ကိုယ်စရိုက်ကိုမသိတဲ့အတွက်ကိုယ်ဘာနဲ့တဲ့မယ်ဆိုတာမပြောနိုင်ဘူး။အဲဒါကိုသိကျင်တာရှိရင်မေးပြီးတော့ပြည့်စုံအောင်ကြိုးစား။အဲဒါဆိုရင်တရားသိလိမ့်။နောက်ဆုံးအချက်ကတော့ဟောခြင်းနာခြင်းအာထုတ်ခြင်းဟူရင်းကရိယာချွေးယွန်းပါမှုမဲ့ဖို့မရာရှိတတ်လာ၏။ဟောတဲ့ပုဂ္ဂိုလ်ကတော့ပြောတဲ့ပုဂ္ဂိုလ်ကတော့ပြောနေတယ်။နားထောင်တဲ့သူကလည်းပဲနားထောင်တယ်။သို့တော့နားထောင်ပြီးတော့လက်တွေ့မကျင့်ရင်လည်းပဲအဲ့ပုဂ္ဂိုလ်တရားမရဘူး။သုံးခုလုံးပြက်သွားရင်တော့လုံးဝမရတော့ဘူး။ဟောတဲ့ဘက်ကလည်းပြက်၊နားထောင်တဲ့ဘက်ကလည်းပြက်၊အားထုတ်တဲ့ဘက်ကလည်းပြက်မယ်ဆိုရင်လည်းပဲမရဘူး။အဲ့ဒီသုံးခုဆုံးရင်တော့လူမိုက်နဲ့လည်းမပေါင်းဘူး။တရားဟောတာလည်းပြည့်ပြည့်ဝဝဟောတယ်။နားလည်းနားတယ်၊ကျင့်လည်းကျင့်တယ်ဆိုရင်မဟုတ်တာရလိမ့်မယ်။ဒါကြောင့်မို့လို့
ဟောခြင်းနာခြင်းရှင်းပြန်ခြင်းဟုယင်းကရိယာချွတ်ယွင်းပါမူအဲ့ဒီအပြုမှုသုံးခုချွတ်ယွင်းရင်လည်းတရားမရဘူးဆိုတာကဲဒီတော့မိမိတို့စဉ်းစားကြည့်ပါကိုယ်မှာဒီတရားတွေကိုနားထောင်နိုင်တဲ့နားရှိတယ်နားလည်းသဘောပေါက်တဲ့အတိဉဏ်ရှိတယ်လူမိုက်နဲ့လည်းပေါင်းတဲ့ဆန္ဒကမိမိတို့ဒါကတော့နည်းနည်းလေးတော့ပြောစရာရှိပါသေးတယ်လူမိုက်ဆိုတာဒါနောက်ရက်ဒီကြမှာပဲပြောမယ်လူမိုက်ဆိုတာဘလို့ဆိုတာတော့လူမိုက်ဆိုတာယူထွက်နေတာမဟုတ်တော့မသိရဘူးလူမိုက်ဆိုတာဘလို့လူမိုက်ကိုဘလို့ရှောင်ရမယ်ဆိုတာမြတ်စွာဘုရားဟောခဲ့တဲ့မင်္ဂလာတရားတော်ထဲမှာအစအဦးဆုံးပါပါတယ်အတေဝနာသာဘာလနံဆိုပြီးတော့အဲ့ဒီအဓိပ္ပာယ်ရှင်းလင်းချက်တွေရှိတယ်အဲ့ဒီတော့ဒီနေ့ကတိလနဲ့ပတ်သက်ပြီးပြောတဲ့ကဏ္ဍမှာတိလဆိုတာမဖြစ်မနေနိဗ္ဗာန်ကိုရဖို့အတွက်ပြည့်စုံရမယ်တရားသူကိုကျင့်တရားကောင်းတော့မှငြိမ်းချမ်းပြီးတော့ငြိမ်းချမ်းရဖြစ်တဲ့နိဗ္ဗာန်ကိုအာရုံပြုနိုင်မှာဒီတော့ဒါတော့သဘောပေါက်သွားကြတယ်လိုက်နာနိုင်တော့တဲ့အခြေအနေဆိုတာလည်းပဲသတိထားပြီးတော့လိုက်နာရင်ရတာပဲအရေးကြီးတဲ့တရားဒီနေ့ပြောလိုက်ပါတယ်ဘယ်တရားလဲကာမေတုမိစ္ဆာစာရအဲ့ဒါအရေးကြီးတယ်အဲ့ဒီနောက်လိုက်နေလို့ကတော့ဆုံးပါမလားမဆုံးဘူးအတစ်တရားမျိုးမျိုးပေါ်မယ်အတစ်တွေမှာလူတာတဲ့ပို့ပြီးရခြင်းနဲ့ရခြင်းနဲ့လိုက်နေရင်မဖြစ်နေတာလဲကာမေတုမိစ္ဆာစာရကာမဂုဏ်တွေမှာမှားရင်းစွာရှင်းနေတာဒါရဒါရအတူတူပဲအဲ့ဒီတူတဲ့ကဏ္ဍကိုမတူဘူးထင်ပြီးလိုက်နေရင်ကာမဂုဏ်မှာမှားရင်းစွာရှင်းခြင်းဆိုတဲ့အခြေအနေပါပဲအဲ့တော့အားလုံးသဘောပေါက်ကြတယ်မလားအဲအဲ့လိုမပြီးတာရှိရင်လည်းမေးပါနော်အချိန်ကတော့9နာရီစီပြီးဖြစ်တဲ့အတွက်ဒီနေ့တော့ဒီလောက်ထားပြီးခေဘုရားသာသနာစီတံတိတ်တူ3ချိန်ဖြင့်ဆုံးသတ်ကြရအောင်ဘုရားသာသနာစီတံတိတ်တူဘုရားသာသနာစီတံတိတ်တူဘုရားသာသနာစီတံတိတ်တူသာဓုသာဓုသာဓု